မုံဤဆိုင်နှင့်တိုင်းမြန်မာရဲနှလုံးသားနှင့်ယဉ်ပြီးယဉ်ကွဲခဲ့ရသူတိဘောဟော်နိုင်ရဲ့နောက်ဆုံးမဟာဒေဝီအပိုင်းနှစ်ပြီးခဲ့တဲ့သတင်းပတ်တုန်းကတော့အင်ကီဘာတယောက်စัจကြဆိုင်နဲ့လက်ထပ်ပြီးတဲ့နောက်မြန်မာနိုင်ငံစီကိုတင်မောစီပြီးဇနီးမောင်နှံရောက်လာတော့မှပဲသူလက်ထပ်လိုက်သူဟာတိဘောစော်ဘွားဖြစ်နေတယ်ဆိုတာကိုသိလိုက်ရတယ်ဆိုတဲ့နေရာမှာအဆုံးသတ်ခဲ့ပါတယ်။ဒီတော့တိဘောစော်ဘွားရဲ့ဂျင်းရတော့ဆိုတဲ့မဟာဒေဝီဘွားစီကိုအင်အီဗာကဆက်ရှင်မဲ့ရောက်သွားခဲ့တာပေါ့လေ။မြန်မာနိုင်ငံစီကိုရောက်လာခဲ့ပြီးတဲ့နောက်အင်အီဗာရဲ့ဘွားဟာအစ်စ်ချိုးပြောင်းလဲသွားခဲ့တယ်လို့ဆိုနိုင်ပါတယ်။ဒီနေရာမှာရှိကျူးမိတာကအင်အီဗာတစ်ဖြစ်လဲဇတ်သူစန်နီရဲ့မြမပြီးရောက်လာပြီးတဲ့နောက်စူးစမ်းအထောက်အမှုတွေပါပဲ။အင်အီဗာဟာခင်မွန်းတဲ့စัจကြဆိုင်ရှိတဲ့တိဘောဟော်နန်စီကိုရောက်သွားပြီးတဲ့နောက်ရှမ်းစကားပြောနဲ့မြမစကားပြောကိုတတ်အောင်သင်ယူပါတော့တယ်။သိပ်မကြခင်ကပဲအင်အီဗာနဲ့တွေ့ဆုံထားတဲ့ရုပ်သံမှတ်တမ်းကိုကြည့်ရှုခွင့်ရရှိခဲ့ပါသေးတယ်။ကျမအခုအမေရိကန်ကိုရောက်တော့တရားပြီးဒါကြောင့်ဗမာစကားသိပြောလို့မလို့ဘူးတော်လေးစင်နေကြတော့မပြောတော့ဘူးဒါမဲ့ချမရဲ့စိတ်နေတိုင်းဒီဘုကောရောက်နေတယ်အဲ့ဒီရုပ်သံမှတ်တမ်းထဲမှာအင်ကီဗာကရှမ်းစကားကိုအမှားရွေးမရှိပဲကြွညာကြည့်ချင်းပိုင်ပိုင်နိုင်နိုင်ပြောသွားခဲ့သေးတာပါအသက်ကြီးတဲ့အထိရှမ်းစကားကိုမမေ့မလျော့ပြောနိုင်စွမ်းရှိနေသေးတဲ့သူမရဲ့မှတ်ညံမိုင်းဆိုင်ရာကလည်းတကယ့်ကိုရှည်ကျူးခြင်းစရာပါပဲတီဘောကိုရောက်လာပြီးတဲ့နောက်တီဘောမျိုးကမြို့ခံပြည်သူလူထုတွေတိုးတက်ကောင်းစားစေဖို့အတွက်အင်ကီဗာကကိုစွမ်းညာစွမ်းရှိသေး၍ပေးဆက်ရင်းနှီးမြှုပ်နှံခဲ့ပါတယ်။တားဖွားစည်းကမ်းတွေတိစောက်ပေးတာ၊ရွာသူရွာသားတွေကိုအားရပြည့်ဝအောင်စားတောင့်နေထိုင်ပြီးသင်ကြားပြသပေးတာ၊ဘာသာ၃ရက်သင်ကြားပေးတဲ့စာသင်ကျောင်းတွေကိုအစပြုတာ၊စတဲ့ပရိုက်တာလုပ်ငန်းတွေကိုတီဘောနယ်တခွင်အတွက်ခင်မုန်းဖြစ်သူစัจကြဆိုင်နဲ့လက်တွဲပြီးအင်ကီဗာကလုပ်ကိုင်ဆောင်ရွက်ခဲ့ပါတယ်။သူတို့ဇနီးမောင်နှံရဲ့လောက်ကင်ဆောင်ရွက်မှုတွေဂုံတိတ်ကကြော်စောမှုတွေဟာအရှိတောင်အရှတခွင်စီပြန့်နှံ့သွားခဲ့ပြီးပြည်သူချစ်တဲ့အုပ်ချုပ်သူတွေလိုတော့သတ်မှတ်ခံလိုက်ရပါတော့တယ်။ဒီဘောမျိုးကို6နှစ်ကြာအုပ်စိုးပြီးတဲ့နောက်မှာတော့စัจကြဆိုင်နဲ့အင်အီဗာကောစတ်သူစန်နီတို့မှရင်သွေးနှစ်ဦးထွန်းကားလာခဲ့ပါတယ်။အဲ့ဒီရင်သွေးလေးတွေကတော့စတ်မာရီနဲ့စတ်ကင်နာရီလို့အမည်ရသူသမီးငယ်လေးတွေပါပဲ။1962ခုနှစ်မှာဗိုလ်ချုပ်နေဝင်ဦးဆောင်နဲ့မြန်မာစစ်တပ်ကအာဏာသိမ်းလိုက်ပြီးတဲ့နောက်စัจကြဆိုင်နဲ့စတ်သူစန်နီတို့ရဲ့ဘဝဟာကန်ဆိုးမုံမောင်ကြာခဲ့ရပါတော့တယ်ဒီဘောဆိုဘွားစัจကြဆိုင်ဖန်စီထင်းသိမ်းခံလိုက်ရတဲ့အပြင်အင်အီဗာနဲ့လူမမဲအရွယ်ကလေးနှစ်ယောက်ဟာလည်း CIA တချို့တွေလို့စွပ်စဲခံရမှုနဲ့အတူနေအကြချုပ်နှစ်နှစ်ကြာကြာခံလိုက်ရပါတယ်အဲ့ဒီနှစ်ကာလတွေထဲမှာသူမရဲ့ခင်မုန်းဖြစ်သူစัจကြဆိုင်ကိုရှာဖွေဖို့အတွက်အင်အီဗာကမမောမပန်းအလုပ်လုပ်ခဲ့ပြီးနောက်ဆုံးမှာတော့သူ့ရဲ့ခင်မုန်းဖြစ်သူဟာထောင်ထဲမှာအသက်ခံလိုက်ရပြီဆိုတာကိုအင်အီဗာကသိရှိသွားခဲ့ပါတော့တယ်ခင်မွန်တဲ့ကွယ်လွန်သွားခဲ့ပြီဆိုတာကိုသိရှိလိုက်ရပြီးတဲ့နောက်မှာတော့ဩစတြေးလျတန်ယုံကတာဝန်ရှိသူတယောက်ရဲ့အကူအညီနဲ့ဩစတြေးလျနိုင်ငံစီကိုအင်အီဗာကခလိငယ်နှစ်ယောက်ကိုခေါ်ယူပြီးထွက်ပြေးသွားခဲ့ပါလိမ့်တော့တယ်ဩစတြေးလျကိုရောက်တော့အင်အီဗာဟာသူမရဲ့မိဘတွေနဲ့နှစ်နှစ်ကြာနေထိုင်ခဲ့ပါဗါတယ်အဲ့ဒီနောက်မှာတော့အမေရိကန်ပြည်ထောင်စုကကော်လိုရာဒိုစီကိုပြန်သွားဖို့သာအင်အီဗာကဆုံးဖြတ်ချက်ချမှတ်လိုက်ပါတယ်ကော်လိုရာဒိုစီကိုပြန်အောင်လာခဲ့ပြီးတဲ့နောက်ဘော်ဒါမြို့မှာရှိတဲ့အထက်တန်းကျောင်းနှစ်ခုစီမှာအလုပ်ဝင်ပြီးဂျာမန်ဘာသာစကားသင်ကြားပြသတဲ့ဆရာမအဖြစ်အလုပ်လုပ်ကိုင်ခဲ့ပါတယ်1993ခုနှစ်စီကိုရောက်မှာပဲအင်အီဗာကစာသင်ကြားတဲ့ဆရာမအလုပ်ကနေအနားယူလိုက်တာပါပထမခင်မွန်းတဲ့တီဘောဆော်ဝါစัจကြဆိုင်ကွယ်လွန်သွားခဲ့ပြီးတဲ့နောက်မှာအင်အီဗာကတပင်လဲမှုတပင်ထူဖြစ်ဒုတိယအိမ်တော်ယူခဲ့ပါတယ်တီဘောဟော်နန်နောက်ဆုံးမဟာဒေဝီဟောင်းရဲ့ဒုတိယမြောက်ခင်မွန်းကဟောင်းဝါစာချင်းဖြစ်ပြီးသူတို့နှစ်ဦးဟာ1966ခုနှစ်အတွင်းလက်ထပ်ခဲ့ကြတာဖြစ်ပါတယ်ဟောင်းဝါစာကျင်ဟာအင်အီဗာခေါ်စတ်သူစန်နီရဲ့ဘဝအထုပ်ပတ္တိစာကိုဖျက်မြောက်လာစေဖို့အတွက်အများကြီးအကူအညီပေးခဲ့သူပါဟောင်းဝါစာကျင်ရဲ့အဖြစ်အကူအညီပေးမှုတွေကြောင့်ပဲတွီးလိုက်အိုဘာဘာမာစာအုပ်က1994ခုနှစ်မှာအကောင့်ထဲပေါ်ထွက်ရှိလာနိုင်ခဲ့တာပဲဖြစ်ပါတယ်ဒီစာအုပ်ကိုရေးသားရတာဟာသူမအနေနဲ့တိမ်မြုပ်နေခဲ့တဲ့အတိတ်အတွေ့အကြုံတွေဒဏ်ရာဟောင်းတွေကိုပြန်လည်တူးဖော်ရတာမျိုးဖြစ်ခဲ့တယ်လို့တော့အင်အီဗာကထုတ်ဖော်အသိပေးသွားခဲ့ပါတယ်ဒီလိုက်အိုဘာဘာမာစာအုပ်ကနေရရှိခဲ့တဲ့အမျက်ငွေတွေကိုလည်းအင်အီဗာကတပြားတစ်ချမ်းမှမယူခဲ့ပါဘူးအမျက်ငွေအားလုံးကိုမြန်မာနိုင်ငံနယ်စပ်ဒေသတွေအနီးမှာနေထိုင်ရတဲ့ဒုက္ခသည်တွေအတွက်လို့သူမကအကုန်လှူဒန်းဖြစ်ခဲ့ပါတယ်ဒါဟာမြန်မာနိုင်ငံသားတွေအပေါ်သူတက်ဆွမ်းနိုင်တဲ့အထိထားရှိခဲ့တဲ့တီဘောခေါနဲ့နောက်ဆုံးမဟာဒေဝီရဲ့မြစ်တာတရားတွေပါပဲဒီစာအုပ်ကိုမေးခင်မှာကျမနဲ့ကျမရဲ့သမီးလေးနှစ်ယောက်ပြေးလွှားနေတော့ကျမတို့နဘေးကနေကြီးစံတွေဖြတ်ပြေးနေတယ်ဆိုတဲ့အိမ်မက်ဆိုးတွေမှတ်ခဲ့သေးတယ်
ဒါပေမဲ့ဇာဟုအပြီးတက်တဲ့ချိန်ရောက်တော့အဲ့ဒီအိမ်မက်ဆိုးတွေဟာပြီးဆုံးသွားခဲ့တယ်ဆိုတာကတွေးလိုက်အော်ဘာမှဇာဟုနဲ့ပတ်သက်လို့အင်အီဗာရဲ့ရင်ဖွင့်တန်နေပါပဲဒီဇာဟုက2015ခုနှစ်စီကိုအရောက်မှာရုပ်ရှင်ဖြစ်နေထွက်ရှိလာခဲ့ပေမဲ့မြန်မာနိုင်ငံမှာတော့အဲ့ဒီဇာကကပြသခွင့်မရရှိခဲ့ပါဘူးအင်အီဗာနဲ့ပတ်သက်လာရင်လုံးဝမမေ့နိုင်စရာဖြစ်စဉ်တစ်ခုလည်းရှိနေပါသေးတယ်။အဲ့ဒါကတော့1966ခုနှစ်ဇွန်လထဲမှာဖြစ်ပွားခဲ့တာပါ။အဲ့ဒီကာလမှာဗိုလ်ချုပ်ကြီးနေဝင်းကဩစတြေးလျနိုင်ငံဗီယင်နာမြို့စီကိုဆေးရောဂါကုသဖို့အတွက်ရောက်ရှိသွားခဲ့ပါတယ်။အင်အီဗာအလိုရှိခဲ့တာကဗိုလ်ချုပ်ကြီးနေဝင်းနဲ့ညနေချင်းဆိုင်တွေ့ဆုံပြီးသူ့ခင်မွန်းစကြဆိုင်ရဲ့အကြောင်းကိုမေးမြန်းလိုခဲ့တာပါပဲ။ဒါပေမဲ့အဲ့ဒီခွင့်ရေးကိုအင်အီဗာမရရှိလိုက်ပါဘူး။အမျိုးသမီးတယောက်နဲ့သားပြေခွင့်ရလိုက်ပါတယ်။ဗိုလ်ချုပ်ကြီးနေဝင်းကအင်အီဗာနဲ့အတွေ့မခံပဲဟိုတယ်အပေါ်တက်စီကိုပြစ်တက်သွားခဲ့လို့ပါ။အဲ့ဒီအချိန်မှာအင်အီဗာကနေပြီးပေါက်ပေါက်ကွက်ကွက်နဲ့អော်ပြောလိုက်တဲ့စကားဟာဟိုတယ်ထဲရှိနေသူအကုန်လုံးကြားရတဲ့အထိတုံ့ဟီးသွားခဲ့ပါတယ်။အဲ့ဒီစကားကတော့ရှင်နှုတ်ပိတ်နေသမျှကျမတို့နိုင်နေတယ်ဆိုတာပါပဲ။အခုတော့အင်အီဗာခေါ်စတုစန်နီဟာကံတော်ကုံသွားခေချပါပြီ။ပြီးခဲ့တဲ့ဖေဖော်ဝါရီလ5ရက်နေ့ကကော်လိုရာဒိုပြည်နယ်ဘိုဒါမြို့မှာရှိတဲ့နေအိမ်လေးတဲ့တီဘောခေါနန်းရဲ့နောက်ဆုံးမဟာဒဝီဖြစ်ခဲ့သူကကံတော်ကုံသွားခေရှာတာပါ။ကောင်းမွန်ရာဘုံဘွားစီမှာစစ်သူခင်သူတွေနဲ့စုံစည်းခွင့်ရရှိနေပါစေမဟာဒဝီရေလို့ဆုတောင်းမြတ်တာပို့တာပေးလိုက်ပါရ။မြမသမိုင်းရဲ့ရဲရင်သူအမျိုးသမီးတွေအကြောင်းကိုပြောဖြစ်တိုင်းအင်ကီဗာခေါ်စတုစန်နီခေါ်တီဘောခေါနန်းရဲ့နောက်ဆုံးမဟာဒဝီကိုလည်းအမှတ်ရနေကြလိမ့်မယ်ဆိုတာမျိုးကြီးလက်ခတ်မလွဲပါပဲ။